ရေအစိုးရကလူငယ်အလွတ်လက်မဲ့စီးရင်စရာတွေကိုထုတ်ပြန်တော့မှာမဟုတ်ကြောင်းဩဂတ်လ14ရက်အင်္ဂါနေ့ကပြောကြားခဲ့ပေမဲ့အွန်လိုင်းနဲ့ဘေကျင်းလမ်းတွေပေါ်ကတရုတ်လူငယ်တွေရဲ့ခံစားချက်ဟာအခြေအနေမကောင်းပဲရှိနေပါတယ်မကြသေးမီကထုတ်ပြန်ခဲ့တဲ့ကိန်းဂဏန်းများအရဂျွန်လအထိတရုတ်လူငယ်21.300ခန့်လုံးဟာစံချိန်တင်အလုပ်လက်မဲ့ဖြစ်နေပါတယ်ဇူလိုင်လအတွက်အချက်လက်ထုတ်ပြန်ချက်ကိုအင်္ဂါနေ့ကမျှော်လင့်ထားခဲ့ကြပေမဲ့တရုတ်အမျိုးသားစီးရင်အင်ဘျူရို NBS ကအလုပ်သမားအင်အားစစ်တမ်းစီးရင်စရာတွေကိုပုံမတိုးတက်ကောင်းမွန်အောင်လှုပ်ဆောင်ဖို့ဆိုတဲ့အကြောင်းပြချက်နဲ့အသက်အုပ်စုအလိုက်အလုပ်လက်မဲ့အရေးအတွက်ကိုထုတ်ပြန်တော့မှာမဟုတ်ကြောင်းပြောကြားခဲ့ပါတယ်တရုတ်ဆိုရှယ်မီဒီယာဝီဘိုမှာတရုတ်ဘာသာနဲ့နိုင်ငံရဲ့အလုပ်လက်မဲ့နှုန်းရှော့ချဖို့ပုံသင်နည်းတစ်ခုလောက်လိုချင်ပါတယ်လို့တူဦးကရေးသားခဲ့ပါတယ်။မှန်တကယ်မှာအလုပ်လက်မဲ့နှုန်းဘလောက်တောင်ရှိနေမလဲဆိုတာတွေးတောင်တွေးမကြည့်ဝင်စရာပါပဲလို့တခြားမှတ်ချက်တစ်ခုမှတွေ့ရပါတယ်။အင်္ဂါနေ့ကမြို့တော်ရဲ့လမ်းမပေါ်မှာကောလိပ်ကျောင်းသူလီနီယူဂျန်ကသူမအတွက်အလုတ်ကိုင်အခွင့်အလမ်းဟာမရေမရာဖြစ်နေကြောင်းပြောကြားခဲ့ပါတယ်တက်ဒိုမှာကျမရဲ့အဓိကမေဂျာဖြစ်တဲ့တဘာဝပတ်ဝန်းကျင်ဆိုင်ရာဒီဇိုင်းရေးဆွဲမှုက AI စနစ်တွေထွန်းကားလာတာနဲ့အမျှမျောလင်းချက်သိပ်မရှိတော့ဘူးလို့အသက်16နှစ်အရွယ်သူမကဆိုပါတယ်သူမနဲ့တကယ်ချင်းတွေအားလုံးဟာဘွဲရပြီးလဲအလုတ်ရဖို့မရေမရာဖြစ်နေကြပေမဲ့ကြောင်းပြီးဖို့နှစ်အနည်းငယ်ကြံသေးတယ်လို့ဆိုပါတယ်ကျမအရန်စိုးရိမ်ပါတယ်အလုတ်ရှာဖို့တွေးတဲ့အခါတိုင်းတအားစိတ်ရှုပ်လာတယ်လောလောဆယ်ဒီအကြောင်းကိုမတွေးကျင်ဘူးလို့သူမကဆက်ပြောပါတယ်